နေဝင်စည်းစာချင်းကန်းချိန်မှာကျွန်တော်တယောက်တည်းရှောက်သွားရင်ကဟိုးအဝေးမှာလူတယောက်ကိုလှမ်းမြင်ရတယ်။နည်းနည်းနီးလာတော့ဒေသခံတယောက်ဖြစ်တာကိုသတိပြုမိတယ်။ဒီလူကကန်းချီတောင်းဆက်မှာကုန်းနဲ့သွားနေရကတစုံတရာကိုငုံကောက်ကပင်လေရည်ထဲလွှင့်ပစ်လိုက်တယ်။အဲ့ဒီနောက်နည်းနည်းလျှောက်သွားလိုက်တခုခုတွေ့ရင်ကောက်ယူလိုက်လွှင့်ပစ်လိုက်လုပ်နေတယ်။ကျွန်တော်ကသူ့နားရောက်သွားပြီးတေးသေးချာချာကြည့်တော့လှိုင်းနဲ့ပါလာတဲ့တဲတောင်ပြင်ပေါ်တင်ကျန်နေတဲ့ကြယ်ငါးတွေကိုရေထဲကိုပြန်လွတ်ပေးနေတာဖြစ်တယ်။ဒီလူဘာရွယ်ချက်နဲ့လုပ်နေလဲကျွန်တော်စဉ်းစားမရဖြစ်သွားတယ်။ဒါနဲ့သူ့ကိုနှုတ်ဆက်ပြီးတဲ့ပဲမေးလိုက်တယ်။မသိလို့မေးပြရစီဗျာမိတ်ဆွေဘာလုပ်နေရလဲ။ကြယ်ငါးတွေသမုတ်တရားတွေပြန်ပို့ပေးနေတာလေခမားမြင်တဲ့အတိုင်းပဲအခုဒီရေကြချိန်တောင်ပြင်ပေါ်မှာတင်ကျန်ခဲ့တဲ့ကောင်တွေကရေတက်တဲ့အချိန်ရောက်အောင်ဒီမှာအကြာကြီးစောင့်ရမှာဒါပေမဲ့အဲ့လောက်ကြရင်အောက်ဆီဂျင်ပြတ်ပြီးသေမှာပဲဟုတ်ကဲ့အဲ့ဒါတော့ကျွန်တော်လည်းသဘောပေါက်ပါတယ်ကျွန်တော်ကပြောလိုက်တယ်ဒါပေမဲ့ဒီကန်းကြီးတစ်လျှောက်မှာကြယ်ငါးတွေထောင်ချီပြီးရှိနေမှာပေါ့ဗျာအဲ့အကောင်တွေအားလုံးခမားဘလို့လိုက်ကောင်မလဲတယောက်တည်းမနိုင်ဘူးလေဗျာပြီးတော့စဉ်းစားကြည့်ဒီကန်းရိုးတန်းတစ်လျှောက်လုံးဆိုရင်အခုလိုတဲတောင်မြင်ပေါင်းယာနဲ့ရှိမှာပေါ့ဒီတောင်ဆက်တိုင်းမှာရှိနေမဲ့ကြယ်ငါးတွေဘလို့လုပ်မလဲသူ့တဘာဝနဲ့သူဖြစ်နေတာခမားတယောက်ကြောင့်ဘာတွေထူးခြားပြောင်းလဲသွားနိုင်မှာလဲဒေသခံပုဂ္ဂိုလ်ကပြုံးတယ်နောက်ထပ်ကြယ်ငါးတစ်ကောင်ကောက်တယ်အဲ့ဒီနောက်တခြားကောင်တွေအတွက်မထူးခြားပေမဲ့ဒီကြယ်ငါးလေးတစ်ကောင်အတွက်တော့ထူးခြားသွားတာပေါ့ဗျာဟုဆိုကပင်လယ်ရေထဲကိုလှမ်းပစ်ထည့်လိုက်ပါတယ်